ဒီန ER ေ့မ no ှာကြောက်ရွံ့တဲ့အချမ်းဖတ်တိုက်ခတ်မှုတစ်နှစ်ပြည့်မှာတော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရှိတဲ့ဒုက္ခတဲ့စကမ်မှာဘင်္ဂလီတွေဟာဆန္ဒထုတ်ဖော်ကြကြပါရယ်၂၀၁၈ခုနှစ်ဩဂုတ်လတွင်ဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်တွင်းကအချမ်းဖတ်တိုက်ခတ်မှုတွေကြောင့်ဘင်္ဂလီ9300လောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးကြလာပြီးအဲဒီလိုဖြစ်ပျက်ခဲ့မှုဟာမျိုးနွယ်စုလိုက်တုန်တင်ခြင်းမျိုးဖြစ်တယ်လို့ကုလသမဂ္ဂကဝေဖန်ပြစ်တင်ခဲ့ပါရယ်ဒီကနေ့မှာတော့ဘင်္ဂလီထောင်ပေါင်းများစွာဟာငင်းချမ်းစွာဆန္ဒပြကြကြပြီးကုလသမဂ္ဂထံမှတရားမျှတမှုကိုလိုချင်တယ်လို့ကြွေးကြော်ကြလာပါရယ်ကုဒူပါလောင်ဒုက္ခတဲ့စကမ်မှာ တော့ဒါမှမထပ်မဖြစ်စေရဘူးလူမျိုးသုံးတက်ပြက်ခံရမှုအမှတ်တရနေ့ဆိုတော့အီယာမစာရန်ကြီးကိုချိတ်ဆွဲထားခဲ့ပါဗါတချို့တွေကဘင်ဂါလီတွေကိုကဲတင်မာလို့အော်ဟစ်ခဲ့ကြပြီးအလန်နေကိုဝှေ့ယမ်းခဲ့ကြပါဗကအကြီးဆုံးဒုက္ခသည်စကန်ကြီးဖြစ်လာနေတဲ့အဲ့ဒီစကံမှာချီတက်ဆန္ဒပြမှုတွေနဲ့စုဝေးမှုတွေထပ်မံပြုလုပ်သွားအောင်မြေလို့စီစဉ်သူတွေကပြောခဲ့ပါဗီအက်အက်စီဘင်ဂါလီကျမ်းဖတ်တွေဟာ မြမာရဲကင်းစကတ်နေနဲ့လုံဂျုံရေးစကတ်နေကိုပြီးခဲ့တဲ့နှစ်ဩဂုတ်လ25ရက်နေ့မှာတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးမြမာလုံဂျုံရေးတပ်ဖွဲ့တွေကမြေမြရှင်းရေးတွေပြန်လည်ပြုလုပ်ခဲ့ရမှာပင်ဂါလီတွေကနေရဲဆုံးခွာထွက်ပြေးခဲ့ကြတာပဲဖြစ်ပါတယ်မြမာတပ်မတော်ကတော့မြေမြရှင်းရေးလှုပ်ဆောင်ချိန်မှာအတန်းဖတ်သမားတွေကိုသာဥတီတိုက်ခိုက်ခဲ့ပြီးအရဲသားတွေကိုတိုက်ခိုက်သတ်ဖြတ်ခဲ့ခြင်းမျိုးမရှိခဲ့ပဲလူခွင့်ရေးချိုးဖောက်မှုတွေရှိခဲ့တဲ့ဆိုရင်လဲစစ်ဆေးအေးမှုတွေပြုလုပ်သွားမယ်လို့ကြေညာခဲ့တာပဲဖြစ်ပါတယ်